မေကြီးရဝဲတေမေကြီးရတို့ဒုံးဆက်တိအကျွန်တို့ဒီတို့ကြာနာကြရပါသည်အကားတပန်းနိုင်မြတ်စွာဘုရားသည်သာလိကံမျိုးသာလိကတောင်း၌တရင်တုံနေတော်မူ၏ထိုအကားမြတ်စွာဘုရား၏အလိုအကျေဖြစ်သောအရှင်မေကြီးရသည်မြတ်စွာဘုရားတန်းတို့ခြင်းကပြီးလျင်မြတ်စွာဘုရားကိုရှိခိုး၏ တခုတော့ရနိုင်ရည်ပြီးတော့ဒီဇန်သူရနိုင်သံဃာဝင်ရန်အလိုရှိပါ၏ဟုပြော၏မေကြီးယားယခုသွားရန်အချိန်ကိုတင်သည်ဤသွားရန်မှာမင်းဤအလိုအတိုင်းဖြစ်၏ဟုနှိမ့်တော်မူ၏ထိုအခါအရှင်မေကြီးယားသည်နန်းနှင့်အချိန်၌ရင်ကန်းကိုပြင်ဝေးရေတိတ်တင်ကန်းကိုယူဆောင်လျက်ဇန်သူရတို့သံဃာဝင်၏ဇန်သူရ၌ ဆန်းကန်းလေလေပြီးဆန်းစားပြီးနောက်ဆန်းကန်းရမှာဖြစ်ခဲ့ပြီးတော့တိမိကာလာမြေကန်းတို့ချင်းကရေတိမိကာလာမြေကန်းနာ၌အညောင်းပြေဈေးညာလျှောက်စဉ်စိတ်ကြည်လင်ပွဲကိုဆောင်တော်ဤတဲ့ပွဲနှလုံးမွေ့လျော်ပွဲရှိသောလက်ရဲ့ဥယင်ကိုမြင်လေ၏ထို့သို့မြင်သောကြောင့်ထိုအရှင်မေကြီးယားအား ဤတရဲ့ဥယင်သည်စိတ်ကြည်လင်ပွဲကိုဆောင်ပြီးစတကားဤတဲ့ပွဲနှလုံးမွေလျော်ပွဲရှိပြီးစတကားဤတရဲ့ဥယင်သည်တရားအားထုတ်လို့သောအမျိုးကောင်းသားအားတရားအားထုတ်ရန်သင်တော်လီစတကားငါကိုမြတ်စွာဘုရားခွင့်ပြုပါမူငါဒီတရဲ့ဥယင်တို့တရားအားထုတ်ရန်ငါလိုဤဟုအကြံပြု၏ဘုနာ အရှင်မေကြီးယာဒီမြတ်စွာဘုရားတန်ဖိုးခြင်းကရေမြတ်စွာဘုရားကိုရှိခိုးလျက်ဘုကုသောရ၌တိုင်နေပြီးတော့မြတ်စွာဘုရားအားဤစကားကိုပြောပြီးအရှင်မေကြီးတတိတော်သည်ယနေ့နံနဲ့အချိန်သင်္ကန်းကိုပြင်ဝေရေတတိတင်္ကန်းကိုယူဆောင်လျက်ဇန်သူရတို့သံဃာဝန်ခဲ့ပါ၏ဇန်သူရ၌သံဃာလည်းလည်း၏ဆန်းစားပြီးနောက်သံဃာရာမှာဖဲ့ခဲ့တော်မရှိတော်သည် ဒီနီကာလမြေကနာ၌အညောင်းကြီးသင်္ကန်းလျှောက်ခြင်းစိတ်ကြည်လင်ပွဲကိုဆောင်တော်မြစ်တဲ့ပွဲမျက်လုံးမွေလျောပွဲရှိသောတရက်ဥယင်ကိုမြင်ခဲ့ပါပြီထို့သူမြင်သောကြောင့်တတိတော်အားဤတရက်ဥယင်သည်စိတ်ကြည်လင်ပွဲကိုဆောင်ပေးစွာတကားမြစ်တဲ့ပွဲမျက်လုံးမွေလျောပွဲရှိပင်စွာတကားဤတရက်ဥယင်သည်တရားအားထုတ်လို့တော်မျိုးကောင်းသားအား တရားအထုံရန်တင့်တော်ပြီးစတကားငါကိုမြတ်စွာဘုရားခွင့်ပြုပါမူငါဒီတရားဥယင်တို့တရားအထုံရန်လာရမူကောင်းလေစွာဟုဤအကြံဒီဖြစ်ခဲ့ပါ၏အရှင်ဗျာမြတ်စွာဘုရားသည်တတိတော်ကိုအကယ်၍ခွင့်ပြုပါမူတတိတော်သည်ထိုတရားဥယင်တို့တရားအထုံရန်လာလိုပါ၏ဟုရောက်၏ဤသို့ရောက်သော မြတ်စွာဘုရားသည်အရှင်မေကြီးယားအားမေကြီးယားငါဘုရားတပည့်တော်ဖြစ်နေ၍တဇုံတယောက်သောယဟန်လာတိတိုင်အောင်ဆိုင်းငံဦးလိုဟုမိန့်တော်မူ၏။မြတ်ကြီးမြောက်လေအရှင်မေကြီးယားသည်မြတ်စွာဘုရားအားအရှင်ဘုရားမြတ်စွာဘုရားအားဘုလုံးရေးတဇုံတစ်ခုပြုဝယ်ကိစ္စမရှိတော့ပါပြုပြီးဒီကိုတတ်တော်ပြန်၍မွားများရန်လေမရှိတော့ပါ အရှင်ရာတတိတော်ပါမူအလွန်အကဲ့ပြုဝဲကိစ္စရှိပါသေး၏ပြုပြီးဒီကိုသဗံပြန်၍ဝါများရန်လည်းရှိပါသေး၏မြတ်စွာဘုရားသည်တတိတော်အားအကယ်၍ခွင့်ပြုပါမူတတိတော်သည်ထိုတရားဥယင်တို့တရားအထုတ်ရန်သွားလိုပါ၏ဟုပြောက်၏မြတ်ကြီးမြောက်လည်းမြတ်စွာဘုရားသည်မြေကြီးယားငါဘုရားတပါးသည်သာဖြစ်နေ၍ တဲ့ဆုံးတယောက်တော့ယဟန်လာတိတိုင်အောင်ဆိုင်ငံဦးလိုဟုမိန့်တော်မူ၏။သုံးကြိမ်မြောက်လေအရှင်မေကြီးယာဒီမြတ်စွာဘုရားအားအရှင်ဗျာမြတ်စွာဘုရားအားဘုလုံးရေးတဲ့ဆုံးတစ်ခုပြုဝယ်ကိစ္စမရှိတော့ပါပြုပြီးဒီကိုတပန်းပြန်၍ဘွားများရန်လည်းမရှိတော့ပါအရှင်ဗျာတတိတော်မှာမူအလွန်အကဲ့ပြုဝယ်ကိစ္စရှိပါသေး၏ပြုပြီးဒီကိုတပန်းပြန်၍ ဘွားများရန်လည်းရှိပါသေး၏မြတ်စွာဘုရားသည်တတိတော်အားအကယ်၍ခွင့်ပြုပါမူတတိတော်သည်ထိုတရားဥယင်တို့တရားအထုတ်ရန်ရောက်လိုပါ၏ဟုပြော၏မိဒီယာတရားအထုတ်ရန်ဟု
Yoso duro, abe do yoso nengon ani, nidi ya yaku doyan, a singo dindi, doyan ma dindi, a lo a dansi ihu, maino mu I, toraga a shame di ya di, ni ya ma taga, niyazariago si kobi leyen, a yo de biuleye, baye uyen do chinga wan yaw ka, taku do de benyenai, ni danjenya, tiny, toraga to baye uyenai ni do, a shame di ya a, kama ni sashin do, yanji mu, kama wide, kesi lu jen ni, sashin do yanji mu, jabada wide, Sinze lo jene, sashin do janji mu, wige inda wide, hudo, yonyando, agudo wige dongba dobi, nyado ajen, seba gong I, toga asin megi ya a, asin lo, anwabwe gong lisa, asin lo, nasi bumi asin lisa, yonji mu dada di asin, lugao ma kwe yi, yambong do wanyao, yambyu bu seba leye, kama wige, Yabada wige, wige inda wige hudo, yonyando, agudo wige domba dosin, kanyi kanya gong ihu, I ajan asidi, te I, toga, asin megi yabi, nyan ejan akha, babadi kanyong yama taleye, nyazariya tando tingaye, nyazariya gosye koleye, takudo ya nai tani dido, nyazariya a, izaga gosya wi, Jimya, Podaya Uyanai Nido, Darido A, Kama Wige, Yabada Wige, Wienda Wige Hudo, Yonyando, Agudo Wige, Doma Dodi, Nyado Ajin, Sibagoni, Jimya, Podarido A, Akinu, Anhobo Esibiza Daga, Akinu, Majibumye, Sibiza Daga, Yonjimu, Dada Diyasin, Luba Oma Toye, Yambong de Wen Yao, Yambu de Zibaleye, Kama Wige, Yabada Wige, Wienda Wige Hudo, Yonyando, Yi Agudo Wige Doma Dosin, Kanyi Kanya Goihu, Yi Ajan Asidi, Seba Ihu, Yawi, Megiya, Teyanga Nododi, Mayenge de da Sei, Kile Dama, Lumyamu Se Da Wimodigo, Yenge Se Yanje Goi, Abe ngaba do ni humo, migi ya, idadana dona yandi, ti, meise gong, apo dunga yin gong si du, dudo gong nai, kainsang do se si du si I, migi ya, ibata ma de yadi, mayenje de do, se do wi mo di go, yenje si yam si I, ni, migi ya, nao dam yoga, yandi di la si du, Badi moka dangara bilago, saun leye, saun shaw leye, ajin asara jesaya, kodara ne, ye zondu siye ne I, anenge do, abye donai dole, dwehu siye, leida bo donai, saudi leye jen I, negi ya, I dudia di adi, mayenge de do, se do wi modigo, yenge siyan je I, do, negi ya, nao damyoga, Ajin Zalabi, Anyon Gili Da Kongba Mune, Sashin I, Seiko Ponle Da, Damanta Wiba Dana A, Rayaoba I, Senze, Ningwe Jenga, Tachin Genjenga, Chowchenga, Nyeye Jenga, Tudo Nyanjen Di Jenga, Jeza Lirago, Toton Ye Di Jenga, Leiban Adjonga, Che I, Izaga Doga Abeni, Alone Mune Sado Zaga, Nyongye mune sado zaga, Tengye mune sado zaga, Mayobya mune sado zaga, Wiri yago, Ato mune sado zaga, Bila ne sado zaga, Damadi ne sado zaga, Nyinya ne sado zaga, Mebo ne banye sado zaga, Bisa wakananya ne sado zaga dodi, Yandi, Ido dawasi da zaga go na jayan, Alo si den ya I, Menyo menye be ya I, mebe mebembe ya I, megi ya, I dadi ya di ya di, mayenge de do, de do wi mo di go, yenge se yam je I, ye, megi ya, nao dem yoga, yambi ya go do di ya go be ya, go do di ya go be zong je ya, te dan do, lo la si do, a a zong si do,
ဒီတော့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 
ဒီတော်ဝိမုတ်တိကိုမြင့်ကျယ်စေရန်ဖြစ်၏မြေကြီးအားဤတရားငါတို့သည်မြင့်ကျယ်သေးသောဒီတော်ဝိမုတ်တိကိုမြင့်ကျယ်စေရန်ဖြစ်ကုန်၏မြေကြီးအားမရှိသောအဘောတုံရဲ့ခြင်းကောင်းစီ၏လူတော်ကောင်း၌ကိုင်းဆိုင်သောစိတ်ရှိသည့်ယဟန်အားလီလာရှိသူဖြစ်လိမ့်မည်ဗာတိမောက်ကတံဝရဒီလာကိုစောင့်ရှောက်သူဖြစ်လိမ့်မည်အကျင့်အားသာကျေစားရာဟောဒရာနှင့်ရေစုံ၍အ ਨੇ ကင်းများသောအပြစ်တို့၌တော်လေဒေဟုရှိလျက်ဒိဋ္ဌာဘုဒ္ဓုံ၌သောက်တည်းကျင့်နိုင်လိမ့်မည်ဟုသောထိုအလုံးစုံကိုမကျော့ရလိမ့်မည်ဟုညော်လင်းအပ်၏မိဂိယအကျင့်သာသည်အလွန်ကိလေသာခေါင်းတော်မူနှင့်သရှင်၏စိတ်ကိုဖွင့်လျက်သောတမတာဝိပဒနာအားဖလျောက်ပါ၏သင်သိညီမွေခြင်းကတတ်ချင်းချင်းချင်းကစုပ်ချင်းကမိအချင်းကထူးသောညာချင်းဒီချင်းကမိစ္ဆာလေးပါးကိုထိုးထွင်း၍ဒီချင်းကနိဗ္ဗာန်အကျိုးမှာဖြစ်၏ဤစကားတို့ကအတည်းနီအလိုနည်းမှုနှင့်သတ်သောစကားညောင်းရဲလေမှုနှင့်သတ်သောစကားစိတ်ငြိမ်မှုနှင့်သတ်သောစကားမရောပြန်မှုနှင့်သတ်သောစကားဝိရိယကိုအားထုတ်မှုနှင့်သတ်သောစကားမီလာနဲ့သတ်တော်စကားဓမ္မာတိနဲ့သတ်တော်စကားဉာဏ်ညာနဲ့သတ်တော်စကားမေဘုနိဗ္ဗာန်နဲ့သတ်တော်စကားသစ္စာဝေဒနာဉာဏ်နဲ့သတ်တော်စကားတို့သည်မိစေကောင်အဖို့သူငယ်ခြင်းကောင်းရှိ၏လူတော်ကောင်း၌ခိုင်ခိုင်သောစိတ်ရှိသူယံအားဤသို့သဘောရှိသောစကားကိုကြားနာရန်အလိုရှိတိုင်းရသူမညုံမငင်ရသူမပင်မပန်းရသူဖြစ်လိမ့်မည်ဟုသောဒီအလုံးစုံကိုမတွေ့ရလိမ့်မည်ဟုညော်လင်းအပ်၏မိဂိယမိတ်ဆေကောင်အဘောတုမေခြင်းကောင်းရှိ၏ဘုဒ္ဓကောင်း၌ခိုင်ဆိုင်သောစိတ်ရှိသည့်ယဟန်အားအကုသိုလ်တရားကိုပယ်ရန်ကုသိုလ်တရားကိုပြည့်စုံစေရန်ထက်တန်သောလုံလာရှိသူအာဆန်းရှိသူမြဲမြံသောလုံလာရှိသူကုသိုလ်တရားတို့၌တာဝန်ကိုကျမထားသူဖြစ်၏လေလေမည်ဟုသောဤအလုံးစုံကိုမကျော့ရလိမ့်မည်ဟုညော်လင်းအပ်၏မိဂိယမိစေကောင်အဘောသူငယ်ချင်းကောင်းရှိ၏လူတော်ကောင်း၌ကိုင်းဆိုင်သောစိတ်ရှိသည့်ယဟန်အားပညာရှိ၏အဖြစ်အပျက်ကိုတည်သောကိလေသာကိုပောက်ကွဲနိုင်သောအကျိုးမဲ့ဆင်းရဲဒုညာတို့ယောက်ျောင်းဖြစ်သောသူစဉ်သောပညာနှင့်ဒီသုံးသူဖြစ်လိမ့်မည်ဟုသောဤအလုံးစုံကိုမကျော့ရလိမ့်မည်ဟုညော်လင်းအပ်၏မိဂိယဒေယံဒီဤတရားငါးပါးတို့၌တည်ပြီးလျင်ပယ်ရှင်းတဲ့၏တရားလေးပါးတို့ကိုဘွားများရန်ငါကကိုပယ်နိုင်ရန်အတုပကိုဘွားများရမည်ညတာဒကိုပယ်နိုင်ရန်မေတ္တာကိုဘွားများရမည်ဝိတေကိုဖြတ်တောင်းနိုင်ရန်အနာဘာနတ္တတိကိုသွားများရမည်ငါဟုသောမံကိုပယ်နိုင်ရန်အနိစ္စပညာကိုသွားများရမည်မံဤမိဂိယအနိစ္စပညာရှိသူအားအနတ္တပညာတိထင်၏အနတ္တပညာထင်သူသည်ငါဟုသောမံကိုပယ်ခွာခြင်းသို့ရောက်နိုင်၏ယခုဘဝ၌ပင်နိဗ္ဗာန်သို့ရောက်နိုင်၏ဟုမိန့်တော်မူ၏ထိုအခါမြတ်စွာဘုရားသည်ဤအကြောင်းအရာကိုသိတော်မူ၍ထိုသူတို့အချိန်၌ယုံဉာဏ်တော်ဟုတဲ့သိမ့်မွေတော်ဟုတဲ့သူသည်စိတ်တို့အခြင်းလိုက်တာကုန်၏စိတ်ပေါ်လွင်ပြည့်ကြမှုကိုပြုတတ်ကုန်၏ဤမနောဝိတ္တတို့ကိုမတိသူသည်စိတ်မတိတံပဲအာယုန်တစ်ခုမှအာယုန်တစ်ခုတို့ပြေးသွားတတ်၏ထိုမနောဝိတ္တတို့ကိုသိ၍ကိလေသာကိုဘုပန်စေတတ်သောလုံလနှင့်တတိရှိသူအခြင်းပုဂ္ဂိုလ်သည်စိတ်သို့အခြင်းလိုက်တာစိတ်ပေါ်လွင်ပ
Tedra, Mugo, Budado, Wiga, Dogo, Beso, Nani, Ho, Bogodi, Nizali, Rago, Didi, Dini, Ho, Gama, Wiga, Sadi, Dogo, Adjome, Beso, Nani, Ho, Iudango, Juyendo, Mui, Batamado, Ne, O, Dada, Do, Bone, Ne, Adjome, Di, Ido, Jana, Gaya, Badi, Akadavana, Yaza, Yadi, Kudi, Naranyo, Tanda Zai Akwe, Mala Mendo Yi, Kingendo Uyen Donai, Marindo Nidongui, Togam Yazado Yando Di, Pian Longo, Asini, Mana Dego, Leia Bogo, No Django, Yauda Yaya, Pian Jedo, Zagahigo, Madi Gengo, Hinyinya Mego, Madi Gigo, Tong Loda Seishigo, မဆောင်စည်းသောအင်္ဂရိစီကုံလျက်မြတ်စွာဘုရား၏မနီးမွေသောအရာရှိသောတောကြောင်း၌မိကြကုန်၏မြတ်စွာဘုရား၏ပြန်လုံကုန်အချင်းမီမာနတကုံလျက်ဘောကုံနှုတ်ပြန်ကုန်ရောက်တရာရာပြန်ကျဲသောဇဂါရှိကုံမတိကင်းကုန်ဟင်းရင်းရမဲကုန်မတိကြီးကုန်တုံးလုတော်စိတ်ရှိကုန်မဆောင်စည်းသောအင်္ဂရိစီကုံလျက် မနီးမွေသောအရာရှိသောတောကြောင်း၌နေကြကုန်သောယံတို့ကိုမြင်တော်မူ၏ထိုအကြောင်းများစွာဖြင့်ဒီအကြောင်းအရာကိုသိတော်မူ၍ထိုသည်သောအချိန်၌မဆောင်လျှောက်အပ်သောကိုယ်အမှုအရာဖြင့်၎င်းမိစ္ဆာယုသိစေအားဒိနာမိတ္တာလမ်းမူအပ်သောစိတ်ဖြင့်၎င်းမိတော်ယံသည်မှန်၏အလိုတို့ ၌ရ၏ထိုကြောင့်ယံသည်စောင့်ကြောက်သောကိုယ်စိတ်ရှိသူဖြစ်ရ၏မှန်ကန်သောဉာဏ်ရှိမှုသမ္မာသင်္ကပ္ပလျင်ပြစ္ဆာယအာယုံရှိသူဖြစ်ရ၏မှန်ကန်သောအယူကိုဖြေသောပြုသူဖြစ်ရ၏မင်္ဂဒတို့၏ဖြစ်ပြမှုကိုသိ၏ခိနာမိတ္တာကိုနှင်းငါဒုက္ခဒုံမျိုးတို့ အနည်းငယ်ခံရသောဂတိအလုံးတို့ကိုကျွံပင်နိုင်ရ၏ဟုဤဦးတန်းကိုကျင့်တော်မူ၏ဒုတိယတို့လုံခောပါလကတို့လုံးရဲ့တို့အကျွန်ုပ်ဒီဤတို့ကြံနာကြရပါသည်အခါတရားနိုင်မြတ်စွာဘုရားသည်ခောတလတိုင်း၌မြတ်စွာတော်ယံတန်ခါနှင့်အတူမိတ္တဇာတိကြာစီတော်မူလာတော်လံကယီမှာ ခင်းသာကခင်းသာတော်နေရာ၌ထိုင်တော်မူ၏ထိုအခါမြတ်စွာဘုရားတန်တို့ခင်းသာယေမြတ်စွာဘုရားကိုရှိခိုးလျက်ယခုတော်ရ၌ထိုင်နေသောနွားကြောင့်သာကိုမြတ်စွာဘုရားသည်တရားစကားဖြင့်အကျိုးစီးပွားကိုကောင်းစွာပြလျက်တရားကိုဆောက်တည်စေကတရားဖြင့်သုံးရန်ထက်တန်ရှင်လန်းစေ၏မြတ်စွာဘုရားကတရားစကားဖြင့် အကျိုးစီးပွားကိုကောင်းစွာပြလျက်တရားကိုဆောက်တည်စေကတရားကျင့်သုံးရန်ထက်တန်ရှင်လန်းစေအပ်သောနွားကြောင့်သာသည်မြတ်စွာဘုရားအရှင်ဗျာမြတ်စွာဘုရားသည်မြတ်ပံတတိတော်ဤဆံကိုယံတန်ခါနှင့်တကားလက်ခံတော်မူပါဟုကြောက်၏မြတ်စွာဘုရားသည်စိတ်စိတ်နေခြင်းဖြင့်လက်ခံတော်မူ၏ထို့နောက်ထိုနွားကြောင့်သာသည်မြတ်စွာဘုရားလက်ခံတော်မူသည်ကိုသိ၏ မြတ်စွာဘုရားလက်ခံတော်မူသည်ကိုဒီ၍မေယံမထာကမြတ်စွာဘုရားကိုရှိခိုး၍အယုဒေပြု၍ထဲသွား၏ခုနောက်ထိုနွားကြောင့်သာသည်တွင်ငှို့လွန်သောအခါ၌မိမိနေဝယ်ရေမပါသောမြတ်စွာသောလောကနာဆံကိုလကောင်းထောပတ်တိကိုလကောင်းစီရင်စေရင်မြတ်စွာဘုရားအရှင်ဗျာအချင်းတမ်းသည်ဆံပြင်ကြည့်ပါသည်ဟုကြောက်၏ထို့နောက်မြတ်စွာဘုရားသည် နန္နေသိနေတဲ့ငံကိုပြင်ဝေး၍နဘိတ်တင်ငံကိုယူဆောင်လျက်ယန္တန်ငံနှင့်အတူထိုနွားကြောင့်သာအိမ်တို့ချင်းကလျက်ချင်းသာသောနေရာ၌ထိုင်တော်မူ၏ထိုအခါတို့နွားကြောင့်သာဒီမြတ်စွာဘုရားအမှုရှိသောယန္တန်ငါကိုမြေမပါသောလူကနာဆံပြင်၎င်းထောပတ်ပြင်၎င်းညောင်ရည်တိတိုင်အောင်ကြာမြည်တိတိုင်အောင်ကိုတိုင်းလုံးချင်း၏ ခုနောင်းနွားကြောင့်သာသည်မြတ်စွာဘုရားစံစားပြီးနဘိတ်မှလက်ကိုဖယ်ပြီးသောအခါနှိမ့်သောထိုင်စရာတစ်ခုကိုယူပြီးလျက်တခုသောအရာ၌ထိုင်နေ၏တခုသောအရာ၌
tiny dot to not young dago, Yaza Riadi, Payaza Gatin, a Josi Wago Gonsa Pianaye, Payago Saudi Ziga, Payajin Doya, Headan Shanganzi Domu Bileye, Niama Taleye, Pedra Domu E, Tonam Yazaria, Yadai Majami, To not young dago, Yogiadi Yodi, Yadianai. Diwi Dindarima, Shadai, Program Yazadayandudi, Yazaria Tandu Singayi, Yazariago, Sikoleye, Akuda Yanai, Tangi Jabileye, Yazaria, Sindia, Yanin Yazaria, Amuji Dayandangago, Nima Bado, Nugana, Sambian Lagao, Toba Dibian Lagao, Yong Yedi Dayao, Tami Di Dayao, Ko dain lo jo do nwa jiang da gu, nyau jia di yau di, lua jia nai, diwi ding da li ma, jia da ba da da hu, nyau jia gong yi, to e gam ya sa bia di, di a jiang a ya gu di do mu yi, to di do a chen nai, ko du go nyi yi, nyan du di mu ye, nyan du go nyi yi, to du yi bia si jeng gu, di ya yi, pao bian yi, pao di do se di, To say she do go, to ko do yandu do tebin, yo ma ao, you na ihu, you dan go, tu yin do mu yi, tadi ya do. Li, yaka bahara do, don ze li, tajano di do jana ge ya ba di, kadavana nya zabia di, raja yo bi, shene do a, za ji, mui ya ji do wili wen jau nai, vadin do ni do mu yi, do ga, Ajin dari budrane, ajin ma maugrande di. Kaboda, kandara mi do jaunai, mi ja gongi. To aga sabin ji ji ja kido, ajin dari budrabi, la zambeka, mien ka den londi gaunai de kudo. Ubeka, miyama uyada damadigo, manza leye, mi do mu yi. To aga dunga jin ji du, baluni yado di, miyau yama daun yado, The Kudog, you were Gizadian, Dragon, Lazan Bekani, Eka, Nondi Gonai, the Kudog Ubeka, Yama, we are at the Madigo, when Lale, Tiny Damuda, Seven Yiza, Jiddi, Ajin Dari Budrago, Ningoi, Nimbi, Baludi Audi, Apo Balugo, Mazi Madi, Iahan, I, Urango, Naibo, Do Ihu, Yosui, I do Yosu Lado, Tua po baludi, to balugo meze madin, yang ho mayai bo balin, meze toyandi, minya labi I, dago anu bo ji labi ihu, yoso I, ne gen yao le to baludi, to a po balugo, meze ngadi, iyan I ugangu, yai bo lo ihu, yoso I, ne gen yao le meze madin, yang ho mayai bo balin, meze toyandi, Minya la bi I, dago anu bo, ki la bi I hu, yoso I, no nye nyao le to belu di, meze nga di, I yang I, ugango, nyai bo lo I hu, yoso I, no nye nyao le to belu di, to belu go meze, maden, yang o me yai bo balen, meze to yang di, minya la bi I, dago anu bo, ki la bi I hu, yoso I, to nao to belu di, Whoever believe is a gago mana yube, Ajindari bodara I, Ugongo, Yaibole I, Yaibo Jini, Alombian Tanla I, To Yaibo Jinyao, Kwanadon, Kwanadon Dashi Dashingo Dole, Nido, Nimusia I, Tanto Jigo Mule, Asay Asay, Yugazia I, To Ganana Ibin Tobaludi, Mabulao I, Mabulao I who Suleye, To ya nai bin leye, awi yi nga ye di nai, kya yao yi. Jima mao grandi, nan xin ji leye, ludo yi miya zi e miya ngu londo, na miya zi ne du da miya zi, peba se gu jen, a jen dari bodra, u ga o nai, belu yai bodi gu ni ye, a jen dari bodra ta no jen ga leye, a jen dari bodra gu, ma jen, min kan jan ba yi lo, niya da ba yi lo, Nia dazong dekuda, siya masi bayi lahu, jauhi, mazim mokalan, ma kanjan bayi,
ဒီအတာပါဤတို့ရရင်ငါဤဥကောင်း၌အနေနဲ့နာကျင်တဲ့ကဲ့သို့ဖြီးဟုမိတ်ဆိုဤငါကျင်တာဤဗုဒ္ဓရာအံဩဘွယ်ရှိပါသည်ငါကျင်တာဤဗုဒ္ဓရာမကြည့်ဘူးမြဲဖြစ်ပါသည်မြင်းသည်သကုအာနုဘောကြည့်ဤငါကျင်တာဤဗုဒ္ဓရာမနေ့တင်အားမလူတယောက်သည်ဥကောင်းကိုရိုက်ဖို့ဤရိုက်ဖို့ခြင်းသည်အလွန်ပြင်းထန်လာဤ ໂຍຍາຍບົກຊິນຍາຄົນນະດອງຄົນນະດອງດວາຊິດໍຊິງໂອດໍແລມີໂຕມິນຍຸຊິຍາອີຕອງໂຕຈີໂກມູແລອະໄສໄສຍູກແວຊິຍາອີໂລບາເລຍະອະຈິນດາດີບົດດະລາດີງາຊິນຫມောက်ກະລັນງາຄັນຈັນດາອີງາຍັດດາດາອີໂລຍາແດງາອີອູກາວໃນອະເນງເນາຈິນຕະແກດໂຕທີ່ອີຫູໂຊບີອີຫູຍໍຊຸຍ မခင်မောက်ကလံအောဘွယ်ရှိပါပြီ။မခင်မောက်ကလံမကြည့်ဘူးမြဲရှိပါပြီ။အရှင်မောက်ကလံဒီအလွန်တကူအာနုဘောရှိပါပြီ။မြင်းတို့ဖြစ်တော်ကြောင့်ဘလူကိုမူလဲမြင်နိုင်ပြီ။ငါတို့မှမူမြေဘလူကိုမြလဲမမြင်ဟုပြောဆိုဤမြတ်စွာဘုရားဒီတန်ရှင်းကြီးလင်းတော်လူတို့ဤနာအကြကိုလွန်တော်မြတ်တို့ နာနေသူတော်နာသိဗ္ဗတောတာဖြင့်ထိုယန္တာကြီးနဘာတို့ဤဤသို့တော်ရှိသောစကားပြောဆိုမှုကိုရတော်မူ၏ထိုအခါမြတ်စွာဘုရားသည်ဤအကြောင်းအရာကိုသိတော်မူ၍ထိုတည်သောအချိန်၌အခြင်းယန္တာပုဂ္ဂိုလ်ဤစိတ်သည်ကြောက်တောင်နှင့်ဒုတိယဖြစ်၏သည်မတုံလို့တဆွံပွဲအာယုန်တို့၌တချင်းကြီး၏အမျက်တော်ပွဲအာယုန်၌အမျက်မထွက် အခြင်းယန္တာပုဂ္ဂိုလ်ဤစိတ်သည်ဤသို့ပွားများပြီးဖြစ်၏ယင်းသို့စိတ်ကိုပွားများပြီးဖြစ်သောယန္တာပုဂ္ဂိုလ်သို့ရှင်ရည်သည်အဘယ်မှာကောက်ရောက်နိုင်ပါမည်ဤဟုဤဥဒံကိုသူရင်တော်မူ၏ဇတုဒ္ဓတုငါငါကတုဒုံးစက်ငါအကျွန်ုပ်သည်ဤသို့ကြားနာခဲ့ရပါသည်ခါတပါး၌မြတ်စွာဘုရားသည်ကောတံပြီးသည် ခေါ်တီတယုံကြောင်း၌သတင်းတုံနေတော်မူ၏ထိုအခါမြတ်စွာဘုရားသည်ယဟန်ယောက်ျားယဟန်မိမ္မသုဘဒကာယောက်ျားဥပါဒိကာမိမ္မမင်းမင်းအမတိတ်တိတိတိတတိတို့နှင့်ရောပြန်လျက်နေရသည်ဖြစ်၏ရှင်ရဤသံသာသမဏိယထိုအခါမြတ်စွာဘုရားငါသည်ယခုအခါယဟန်ယောက်ျားယဟန်မိမ္မဥပဒကာယောက်ျားဥပါဒိကာမိမ္မ မင်းမင်းအမဒိဋ္ဌိဒိဋ္ဌိတတိတို့နှင့်ရောပြန်နေရသည်ဖြစ်၏ရှင်ရဤသံသာသမဏိယငါသည်ပရိဒတ်အပေါင်းမှာထွက်၍တရားဟုသည်ဟိဉ္ဉာတို့ကလည်းနေရပါမူကောင်းလေစွာဟုအကြံပြုဖြစ်၏ထို့နောက်မြတ်စွာဘုရားသည်နနဲ့ချိန်၌သင်္ကန်းကိုပြင်ဝေး၍တရိတ်သင်္ကန်းကိုယူဆောင်လျက်ကောတံပြီးသည်တို့သံဃံဝန်တော်မူ၏ ခေါ်တံပြီးနိုင်သံဃံလှည့်လေ၍သံသာပြီးနောက်သံဃံရာမှာဖယ်ကြလျက်ကိုယ်တိုင်ကြောက်အိယာနေရာကိုသိသည်၍သဘိတ်သင်္ကန်းကိုယူဆောင်လျက်အလိုအကျိုးကိုလည်းမခေါ်ယန္တနာကိုလည်းမပံကြပဲအဖို့မပါတပါဒီပါဠိလေကတော်ဥဒုဒေသစာရိကြတော်မူ၏အရှင်တရင်ဒေသစာရိကြတော်မူလတော်ပါဠိလေက တော်ဥဒ်ဖိုက်ရောက်တော်မူ၏မြတ်စွာဘုရားသည်ထိုပါဠိလေးရကရွာရတိတာတော်ဥဉင်းပင်ပြိုအနီး၌ဒီတော်မူ၏ဆင်မြောင်ကြီးတကောင်သည်လည်းဆင်ပေါ့ဆင်မဆင်ရည်မျိုးစုဆင်ရည်တို့နှင့်ရောပြန်သည်ဖြစ်၏အညွတ်ပြတ်သည်သောမြတ်တော်ကိုလည်းစားရ၏ဤဆင်မြောင်ကြီးတို့၏တို့၏ချာတော်တိကဲ့တိကိုင်းကိုလည်း အချာရှင်တို့စားကုန်၏ထိုးစင်းမြောင်ကြီးသည်နောက်ကျုံတော်ရေတို့ကိုလည်းနောက်ရ၏ရေစိတ်မှတက်တော်ထိုးစင်းမြောင်ကြီး၏ကိုယ်ကိုလည်းသင်မတို့သည်ဒေဝိလျေဘွားကုန်၏ရောပြန်သည်ဖြစ်၏ဆင်းရဲ၏သံသာသမဏိယဒုက္ခထိုးစင်းမြောင်ကြီးအားမာတိယခုအခါ၌သင်သည်ဆင်မဆင်ပေါ့ဆင်ရဲတို့နှင့်ရောပြန်၏နေရ၏ အပြပြပြီးတော့မြတ်တို့ကိုလည်းစားရ၏ငါတို့၏တို့၏ချာတော်
Agan ate gule, ten bao shenye do di, sago yi, nao ju do ye gule, dao ya yi, ye zay ma de do nga yi go gule, ten ma do di, towe leye, dago yi, nga di, nga dyan di si yi, shenye yi, tana zamane ya, nga di, shen o ma tra yi, tazan di, shenye ya do, kan leye ni ya mu, kong li swa hu, ที่อาจารย์ดีสิทุนาโตเซียงดีสิเอามาเผยบาลีเลยก็ยาเรจิดาโตอินเดียเป็นอยู่อันนี้นายยาซาบยาตันโตเซียงกายนี้ทุกข์ก็ทุกข์เซียงดีสิยาซาบยาเหตุมุยายากุเลสิสุดอมยาดีเป็นมาสีเอาอยู่อีนามองเพียงเลยยาซาบยาอีลาวี ลงจองเยโกดีทายโทนาเซ็งยาโดกาลีเดบาดีเกยอองโดมุโดมยาซาเบยาอามาดีซีคากายานยาวยายาเมมาอุบาดากายาวยาอุบาดิกาเมมาเมมาเดดีเดดีเดดีโดเนงอบยานเลเมยาดีซีเยซีเยอีทานาซามเนยาโทมาดียะกุกานาย ยังยาวยาไม่มาอุบาดากายาวยาอุบาดิกาไม่มาเมเมอมาเตจีเตจีเตจีโดเนไม่ยอมยามเมนี่ดอกยาวฉันอาศัยยาอีหูเสียใจที่อีทุกสิ่งยังที่อะไรงาดีเสียกันเห็นบ่าวเห็นมาเห็นยูรู้สิ่งเดียวเนี่ยยอมยามเลยนี่ยาดีที่อีอันยองยาดีดอกเนี่ยดูเลย สายอีมาช่วยช่วยชาดอนี่เจ้าเมื่อไงกูเลยเสียงเดียวดีสาโกอีมาดีนาจูดอเยดอกูเลยนาวยาอีเมื่อไงมาเดดองอีกูเลยเสียงมาดูดีตัวเลยเยดอกูอีนอกจากดีที่เสียงอีฉันอาศัยมันเนี่ยทุกอันที่ยากุอาการเสียงดีเสียงมาเสียงบ่าว เสียงเดียวเนี่ยไม่ยอมยังเป็นยาอีอาจารย์ไม่ยอมดอเนี่ยดูเลยสายอีมาช่วยช่วยชาดอเด็กเด็กไอ้ดูเลยเสียงเดียวมาซากุที่เรียนดอยดูเลยดาวยาอีใส่กันมาเดดอมาอีกูเลยเสียงมาดูตัวเลยเยมาดากุไม่ยอมยังดอจังฉันอาศัยยาอีอีดูเสียจังที่ตัวน้องยาซาบยาดี มินิกายาวิกาโกดีทุกเช้าวันที่สี่ยังกูเลยมินิเสียงดีดอมุยทุกดีดอเช้าไหนใครดีอุดอเช้าวันที่ดีสบายดีดอไหนไม่เลี้ยงกงตะเกดูอีเช้าวันที่ดีเลยทุกดีดอไหนไม่เลี้ยงอีทุกเช้ามีอาซาบยาดีอุดอเช้าวันที่อีทุกเช้าดีไม่เลี้ยงดอเสียดีเลสเวียนนี่ดูดอเอสเวียดอเช้าวันที่ ทั้งที่ไม่เลี้ยงดอกเสียงดูมีอีหูอีหูดังหูคือยังดอกมุ้ยเป็นสมาร์ทดูชอบเป็นดอลลาร์ดูดูเสียชอบอาจจะโน้ตดีดูจะน่าเกียรติดีการเดินทางยากจะเรียดดีดาวดีดีน่าจะเป็นที่ยังเชื่อเหตุผลจากไหนจะเป็นตรงนี้ดอกมุ้ยเพื่อการอันนี้ยากจริงดูดิน เป็นยาบ้าดูดิบ้านดูดิพี่สิวเลยดูดิสาวงาลูเน่ดูยองเย่เลยดูสิงห์ยาดูกัดดูไม่ยอมนอนดูแต่ดันดอวิริยาสิดูดูดิเดียกูฮอบยอดดูน้องเกดดูรัดดับโบดามาดีกูสิกูเมียอาตูดูเอเชียเป็นดอลล่าบาดาราซาดีเนี่ยจะเรียกอีมันนี่โน้ยไง กูก็พยายามจะทำเลยแต่ว่าพวกคุยทายนี่ยังจะเรียดีอะไรยังเก่งดูดิ้นเป็นเด็กบ้าดูดิ้นบ้านเด็กดูดิ้นที่ที่วันนี้ดูดิ้นสาวงาลูเน่ดูยองเย่เลยดูสิ่งยังดูกัดดูไม่ยอมนอนดูแต่ดันดอวิริยาสิดูดูดิ้นเดียกูฮอบยอดดูงงเกดดูรัดดับดามาดีสิกูมาดีอาทูดู ไอ้เงินเป็นดอลล่าบาร์ราซาโกมันนี่ไม่ไหวไหนโอ้โหพี่มาจากทะเลเทวดาคุยไทยเนี่ยดีกว่ามีดอกมุ้ยทุกคำยาสาวยาดี
ဒီရောက်ရာကိုဒီတော်မူ၏ပုဒ်တော်အချိန်၌ဘယ်လုံးတရားကိုများလှုပ်ဖြင့်မဉ္စဇဉ်၎င်းကိုခင်မဉ္စဇဉ်၎င်းဗာတိမောက္ခဒီလ၌ဆောင်ရည်ခြင်း၎င်းဘောဇဉ်၌အတိုင်းအစီဝဒီခြင်း၎င်းသိရင်တော့ကြောင်းအိယာနေရာ၌နေခြင်း၎င်းလုံးကဲတော်စိတ်၌အာထုတ်ခြင်း၎င်းဒီကမြတ်စွာဘုရားတို့၏ အစုံအမတော်ဒီဟုဤဥဒံကိုကျူးရင်တော်မူ၏သာသတုကွန်ဒါရီဗုဒ္ဓတုဒုံးဇက်ခွန်ပတ္တိနုဒီဤတို့ဉာဏ်အကျေရပါသည်အခါတော်၌မြတ်စွာဘုရားသည်ဘဝတိပြီအနာတဘိတတိယယံဖြစ်တော်ဇီတော်ဝင်ကြောင်း၌မတင်းတုံနေတော်မူ၏ထို့အခါအလိုနေသူရောင်ရဲလွယ်သူ သိညာတို့ကတူမယောနာတို့ထက်တန်တော်ဝီရိယဤသူနှောင်းကဲ့သောစိတ်ကိုမပြအားထုတ်သူအရှင်သာရိပုတ္တရာသည်မြတ်စွာဘုရား၏မနီမွေး၌ကိုယ်ကိုပြောင်းမှဆွာထားလျက်ထဲဝဲဖွဲ့ခွေထိုင်နေ၏မြတ်စွာဘုရားသည်အလိုနေသူရောက်ရဲ့လွယ်သူသိညာတို့ကတူမယောနာတို့ထက်တန်တော်ဝီရိယဤသူနှောင်းကဲ့သောစိတ်ကို မပြအားထုတ်သူအရှင်သာရိပုတ္တရာကိုမနီးမဝေ၌ကိုယ်ကိုကြောက်မှဆာထားလျက်ထက်ဝဲဘွဲ့ခွေထိုင်နေသည်ကိုမြင်တော်မူ၏ထိုအခါမြတ်စွာဘုရားသည်ဤအကြောင်းအရာကိုပြီးတော်မူ၏ထိုဒီသောအချိန်၌ငုံကဲ့သောစိတ်ရှိလျက်မမေ့မလျော့မူ၏ရတ္တမေညာဤနှမ်းကြောင့်တရားတို့၌ခြင်းကားငြိမ်သက်စွာသောအခါကတိန်တတိရှိသော တာဒီကုန်ရင်ပြည့်စုံသောယန္တာပုဂ္ဂိုလ်အားသို့ရင်တော်ကားသူသည်မရှိကုန်ဟုဤဥဒံကိုကျူးရင်တော်မူ၏ဗတ္တမတုဖြစ်ဒုံတရီတုဒုံးဆက်ရှိအကျွန်ုပ်သည်ဤတို့ဉာဏ်အားကြေရပါသည်ခါတဘာ၌မြတ်စွာဘုရားသည်သာဝတိပြီအနာတဘိန်တတိယယံပြည့်တော်စီတော်ဝင်ကြောင်း၌မခင်တုံနေတော်မူ၏ ထိုကားမြတ်စွာဘုရားသည်အယွေတည်ပြုမှုအလေးပြုမှုများသောမူပူဇော်မှုတုဝါမှုကိုခံယူလျက်သင်္ကန်းစံကြောင့်သူနာတို့၏အထောက်အပံ့ဖြစ်သောဖြည့်အုံဆောင်တို့ကိုရရှိရန်တံငါဒီလေအယွေတည်ပြုမှုအလေးပြုမှုများသောမူပူဇော်မှုတုဝါမှုကိုခံယူလျက်သင်္ကန်းစံကြောင့်သူနာတို့၏အထောက်အပံ့ဖြစ်သောဖြည့်အုံအဆောင်တို့ကိုရရှိ၏နာသနာတော်မှာပြင်ပဖြစ်သော ဒိဋ္ဌိပရမိတ်တို့ဒီကအယုဒိပြုမှုအလေးပြုမှုများသောမူပူဇော်မှုတဝမှုကိုမခံယူကြကုန်ပဲနင်္ဂန်းစံကြောင့်သူနာတို့၏အထောက်အပံ့ဖြစ်သောဖြည့်အုံဆောင်တို့ကိုမရရှိကုန်ထိုအခါသာသနာတော်ပြင်ပမှဖြစ်သောထိုဒိဋ္ဌိပရမိတ်တို့ဒီမြတ်စွာဘုရားအလကောင်ယန္တံငါအလကောင်အယုဟတိပြုခံရသည်ကိုဒီမကန်နိုင်ကြတော့ကြောင်း လုံးတည်းဒီပရမိတ်မထံသို့ခြင်းကလည်းလုံးတည်းဒီပရမိတ်မကိုမြမတင်သည်ရှင်မျိုးတို့ရဲ့အကျိုးကိုပြုခြင်းကသွားနိုင်၏ဟုပြောကုန်၏အရှင်တို့အကျွန်ုပ်သည်အဘယ်ကိုပြုရပါနည်းနည်းအကျွန်ုပ်သည်အဘယ်ကိုပြုခြင်းကမဆွမ်းနိုင်ပဲရှိပါနည်းနည်းရှင်မျိုးတို့၏အကျိုးကအကျွန်ုပ်၏အသက်ကိုစွန့်နိုင်ပါ၏ဟုပြောဆို၏မြမတို့ဖြစ်လျင် ဒေဝံကြောင့်သူမပြတ်သွားပါဟုပြောကုန်၏အရှင်တို့ကောင်းပါသည်ဟုနှုံးတည်းဒီပရမိတ်မှသည်ဘုဒ္ဓဒနာပြင်ပဖြစ်သောဒိဋ္ဌိပရမိတ်တို့၏စကားကိုဝန်ခံ၍ဒေဝံကြောင့်သူမပြတ်သွား၏လာဒနာပြင်ပဖြစ်သောထိုဒိဋ္ဌိပရမိတ်တို့သည်နှုံးတည်းဒီပရမိတ်မှသည်ဒေဝံကြောင့်သူမပြတ်သွားသည်ကိုလူအများမြင်၏ဟုမိကြတော့ခါ ထိုဒုံတည်းဒီပရမိတ်မကိုနိုင်ရေထိုရနိုင်ပင်လျင်ဒေတဝံကြောင့်တော်အနိပမ့်ဆွန့်ရာညောင်းတဲ့၌ပြစ်ချထားကြပြီလျင်ဘတိနေဒီကောဒလမင်းထံသို့ခင်းကလျက်ဘတိနေဒီကောဒလမင်းကိုမင်းအကျွန်ုပ်တို့ဒုံတည်းဒီပရမိတ်မကိုမတွေ့မြင်ရတော့ပါဟုပြောဆိုကုန်၏အရှင်တို့အဘယ်ရ၌ ယုံမကြပါတနည်းဟုမေ၏မိမိဒေတဝံကြောင့်၌ယုံမကြပါကုန်၏ဟုဆိုကြကုန်၏တို့ဖြင့်လျှင်ဒေတဝံကြောင့်ကို
Susan Shabuja Gonga, who so he Toyaga, not another member of the Dodi, but why do the Veda Wenjango, Susan Shabuja, Mimi Rupisha Tagedo, along Gongo, Yondo Matole, Yongzang Edo Dendi Layen, now with him, you don't do Monja Ye, Nana Dakuma, Nana Dakudo. Nanzon Dakuma, Nanzon Dakudo, Hinga Leye, Yudogu, Kaye Zigoni, Amano Dagi Minda, Yando Yamugo Dija Gonga, I Dagi Weminda Yando Di, Asia Mazigon Dila Mazigon, Yunyando, Nabo Zigoni, Mahoma Mandra Zogoni, Mania Do Jingo, Kinja Goni, Losin Yando Di, Taya Jingoni, Kojin Gongoni, Yado Jingo, Jinja Goni, Amango, Yosu Jagoni, Mila Zigoni, Kondo Dabo Zigoni, who Wankanja Gombi Dei, Yandoa, Yahani Ajindi Masi, Yado Ajindi Masi, Yandoa, Yahan Ajindi, Yogi, Yado Ajindi, Yogi, Yandoa, Yahan Ajindi, Abema Ziani, Yado Ajindi, Abema Siani, Yando di, Yahajima, Kingo E, Yando di, Yado Jima, Kingo E, Yajadi, Yajai, Amugo Bibile, Nima, Abeja, Naya Bidanihu, Kaye Zigo E, Toragana Dawiti, you don't wear, Yudo di, Yando Mille, Malayodo, Yandando Zagado, Say Goni, Ye Yogoni, Soja Goni, Yinze Goni, Idari Menda Yando di, Asia Mexicon, Dila Mexicon, Yomado, Dabo Zigoni, Mahoma Man, Yogoni, Maniado Jingo, King Goni, Losin Laye, Yando di, Taya Jingoni, Kojin Kongoni, Yado Jingo, Jinja Goni, Amango Biosoja Goni, Mila, Sigoni, Kondo Dabo Sigoni, who ye, Ran Kangombi Dei, Iyando Ah, Yahani Ajindi Masi, Yado Ajindi Masi, Iyando Ah, Yahan Ajindi Jogi, Yado Ajindi Jogi, Iyando Ah, Yahan Ajindi, Abema Siani, Yado Ajindi, Abema Siani, Iyando Di, Yahan Ajima Dingoi, Iyando Di, Yado Ajima, Kingoni, Yaujadi, Yaujai, Amuro Bibile, Nima, Abeja, Naya, Bidanihu, Kaye, Goni, Purazam Yazada, Yano, Din, and everything at Dingango, Bioye, the way Dingango, you sound here. Now, what do you know, those Sanga and Goni? Now, what do you know, Sanga and Lady, Sanga, you know, Sanga and Rama, Peja, Gonaye. Yazaria Tando Jenga Dile, Yazaria Gusikule, Takudo Yana Tani Jabido, Yazaria Ah, Ido Jagoni, Simla Yaguga Dawedi, Yuna Dudi, Yandu Romini, Maliado, Yandando Zagadosian, Say Bagoni, Yio Bagoni, Suje Bagoni, Yenze Bagoni, Ida Women Dayando Di, Asia Mazigon Dila Mazigon. Yomado Dabo Zigoni, Mahoma Mandra Zogoni, Maniado Adien Zigoni, Losin Laye, Iyando Di, Taya Jingoni, Kojin Kongoni, Yado Adjingo Jingoni, Amango Biosogoni, Bila Zigoni, Kondo Dabo Zigoni, who ye, one can be Gondi, Iyandoa, Yahan Adjindi Masi, Yado Adjindi Masi, Iyandoa, Yahan Ajindi, Biaugini, Yado Ajindi, Biaugini, Iyandoa, Yahan Ajindi, Abema, Siani, Yado Ajindi, Abema, Siani, Iyandodi, Yahan Ajima, Kingoi, Iyandodi, Yado Ajima, Kingoi, Yaujadi, Yaujai, Amugo, Bibili, Mingawa, Bejang, Daya, Bidanihu, Kaye, Java, Go, Ihu, Jagoni, Yano, Tua Dandi, Yanin Zamajin, Kwanye Nyada, Filini, Kwanye Lonely, Kwe Biaulini, Yano, Todo, Jimu, Yano, Mille,
mele yo jandan do zaga do phin he yi gon yi yu gon chou che gon yin le gon do lu do go na ho man man byo le chi du di na ye do ya yao ya yi ma kaw mu bi bi le yin ma ma bi hu so du di le na ye do ya yao ya yi nyau nyan do a mu chi ja di so du ne yao do di yi bo wa ma da ba do se ma lon bo nai du mya sa chi ja ya gon yi hu ဤကားသာဖြင့်ပြန်လေခြေပကြကုန်တော်ဟုမိန်တော်မူ၏ထို့နောက်ထိုရန်တို့သည်မြတ်စွာဘုရား၏အတန်၌ဤကားသာကိုတင်ပြီးရန်တို့ကိုမြင်လျင်မလျော်ကြမ်းတမ်းသောဇကားတို့ဖြင့်ဆဲ၍ကုန်၏ရုပ်ကုန်ရုပ်ရဲ့ကုန်ရင်းရဲ့ကုန်သောထိုလူတို့ကိုရန်တို့သည်နောက်မှမှန်ပြောလေရှိသူသည်မရဲသူကြရောက်ရ၏မကောင်းမှုပြုပြီးလည်းငါမပြုဟုဆိုသူသည်လည်းမရဲသူကြရောက်ရ၏ယုံညံသောအမှုရှိရသည်ထိုသူနေရောက်တို့သည်ဤဘဝမှတပါသောတမ္ပလွန်ဘဝ၌သူများစွာဖြစ်ကြရကုန်၏ဟုဤကားသာဖြင့်ပြန်လည်ဖြေပကြကုန်၏ဤတာဂိဝံမင်းသာယံတို့သည်အပြစ်မရှိကုန်ဤတာဂိဝံမင်းသာယံတို့သည်မကောင်းမှုကိုမပြုအပ်ဤသာဒီဝံမင်းသားယံတို့သည်ကျင်းသာဆိုးကြဘေးကုန်၏ဟုလူတို့အားဤအကျံဒီဖြစ်၏ထိုတန်ဒီကြမြင့်စွာမဖြစ်တော့ပြီခொနရဲ့မြတ်ဒါလင်းဖြစ်၏ခொနရဲ့လွန်တော့အခါကွယ်ပြောက်တော့၏ထို့နောက်မြတ်စွာတော်ယံတို့သည်မြတ်စွာဘုရားတန်တို့ချင်းကပြီးလျင်မြတ်စွာဘုရားကိုရှိခိုးလျက်တခုသောရာ၌ထိုင်နေပြီးတော့မြတ်စွာဘုရားအရှင်ဘုရားအဟောဘွယ်ကောင်းပါပြီစွာအရှင်ဘုရားမဖြစ်ဘူးမြဲဖြစ်ပါပြီစွာအရှင်ဘုရားမြတ်စွာဘုရားသည်ယံတို့ဤတန်ဒီကြမြင့်စွာမဖြစ်နိုင်ခொနရဲ့မြတ်သာရှိလိမ့်မည်ခொနရဲ့လွန်လျင်ကွယ်ပြောက်လိမ့်မည်ဟုသောဤစကားကိုအလွန်ကောင်းစွာဆိုတော်မူပါ၏အရှင်မယားထိုတန်ဒီကွယ်ပြောက်သွားပါပြီဟုရောက်ကုန်၏ထိုအခါမြတ်စွာဘုရားသည်ဤအကြောင်းအရာကိုတည်တော်မူ၏ထိုတည်တော်အချိန်၌ရှင်နေခြင်းတို့ရောက်တော်ရှင်မြောင်ကြီးကိုမြားလန်ကန်းတို့ဖြင့်ထိုစွာတကယ်သို့ကိုယ်နှုံနှလုံးမှဆောင်းစီတော်လူတို့သည်လူတစ်ပါးတို့ကိုနှုတ်လန်ကန်းဖြင့်ထိုစွာကုန်၏ယံဒီသူတော်ဘာတို့ပြောဆိုအပ်သောပြန်တော်စကားကိုကြားရသောကြောင့်ဘောဓစိတ်မရှိတဲ့ဒီကံရာဤဟုဒီဥဒံကိုကျူးညံ့တော်မူ၏အာထမတို့ကိုဥပဒိနာတို့39အကျဉ်တို့ဒီတို့ကြားနာခဲ့ရပါသည်အခါတပါ၌မြတ်စွာဘုရားသည်ရာဇဂုတ်ကြီးဖြစ်နေသူအားစားကြည့်၏မွေရာဖြစ်သောဝိလူဝံကြောင့်၌တရင်သုံးနေတော်မူ၏ထိုအခါဝန်ကံတပုန်နာဤသာအရှင်ဥပဒိနာအားတယောက်သည်စိတ်ဉာဏ်ရာရာတို့ပင်အောင်စဉ်ငါဒီအရတော်ပြီစွာငါဒီကောင်းစွာရအပ်ပြီစွာလူတော်သူကိုကံတော်မူတိုက်တော်အလုံးစုံသောတရားတို့ကိုကိုယ်တိုင်မှန်စွာသိတော်မူသောမြတ်စွာဘုရားသည်ငါဤဆရာပေသည်ငါဒီလူပေါင်းမှာတွက်ခဲ့၍ကောင်းစွာဟောအပ်သောဓမ္မဝိနည်းသာတနာတော်၌ယဟန်ပေါင်းသူဝင်ရောက်ခဲ့သူလည်းဖြစ်၏။ငါဤတရင်သုံးပေါ်တို့သည်လည်းမိလရှိကုန်၏။ကောင်းတော်သဘောရှိကုန်၏။ငါသည်မိလတို့၌ဖြစ်ခြင်းရသူလည်းဖြစ်၏။ငါသည်ကောင်းစွာတည်ကြည်၍မပြန့်လွန်သောစိတ်ရှိသူလည်းဖြစ်၏။ငါသည်အတော်ဟောကုန်ခံသောယဟန္တာလည်းဖြစ်၏။ငါဒီကြည်တော်တကောအမှုပေါ်ရှိသူလည်းဖြစ်၏။ငါအားအသက်ရှင်ခြင်းသည်လည်းကောင်း၊ပြည့်ရခြင်းသည်လည်းကောင်း။ကောင်း၏ဟုဤတို့စိတ်အကြံဖြစ်၏။ထိုအခါမြတ်စွာဘုရားသည်ဝန်ကံတပုန်နာဤသာအရှင်ဥပဒေနာဤစိတ်အကြံကိုမိမိစိတ်ဖြင့်ပိုင်းခြားသည်ဟုထိုတည်သောအချိန်၌အရှင်ယန္တာပုဂ္ဂိုလ်ကိုသိနေစေအဘဒီလေမနှိမ့်ဆက်နိုင်အကျဉ်းရနာပုဂ္ဂိုလ်ဒီဒေဂာနိအက၌တည်းမဆိုရင်နိဗ္ဗာန်ကိုမြင်ပြီးသောပညာရှိသောဘောရနာပုဂ္ဂိုလ်ဒီဆိုရင်သူတို့အလေ၌မဆိုရင်ရတော့ပြီ
Noah dena dia dawi nyinde do seisi do yang a zadi dihu do nanda ya di gongeri tuyang a dasan mawa ade mahi do dihu iudango yuyen do mui Noah madu Tese Dari Buddha Ubadama do Lize Ajanu di do jana gaya badi Kadara nai miyazari adi daweti di Anada bin dati ayam vidro Vidra wan jau nai dadendo ni domu I Toha ga ajan dari Buddha di Miyazabaya I Mani mawe ayanai Mimi kilida Ni mugu senye leye Kuru pama za tabi leye Tewe fekwe Tane I Mimi kilida nye jingu Tingin leye Mani mawe nai Kuru pama za tabi leye Tewe fekwe Tane do asin dari bodhara gu Miyazabya tiendo mui Toega miyazabya di iya jama ya gu Dido mui Todi do asin nai Nyin e nyin de do se si e Nwa dena dya di do Yahan a Zadi di hu do dan e adi Konge ri Tuyan i Ma i anna wa fwe ma Lule do i hu I u dan go Kuyen do mu i Nadema do Negu miyo Negi ya we di i